ဘောရှိရင်သုံးသက်ခြင်းအကြောင်းတရားဒေသနာတော့လောကမှာဘုန်းကြီးတို့တွေလည်းလူလောကကိုရောက်လာလို့လူသားတယောက်အနေနဲ့ဘုရားမှာငွေဖားလာကြတယ်လောကမှာဖျားလို့ဖြစ်သွားတဲ့ ပုဂ္ဂိုလ်ဟာလည်းပဲလူလောကမှာလူသားတယောက်အနေနဲ့ငွေဖွားလာတာဖြစ်တယ်။သို့တော့ဆောင်ရွက်လောက်ကင်ပုံရင်းရှုမြင်သုံးသက်ပုံရင်းတော့ရှားနာကြတယ်ပုံနော်။ဘုရားအလောင်းဆိုတဲ့စကားလုံးကိုပါဠိဘာသာမှာတော့ဗောဓိတ္တလို့ခေါ်တယ်။ဗောဓိဆိုတာထူးခြားတဲ့အသိဉာဏ်ကြီးကိုဗောဓိလို့ခေါ်တယ်။ မန္တရားကိုသိတယ်။ဘုရားခန့်သိမ်းကိုသိခြင်းလို့ဦးလက်လိုက်တာနဲ့တကြိမ်နဲ့သိတရားရှိသမျှတွေချင်းချံမရှိသိနိုင်စွမ်းရှိတယ်။လူတွေရဲ့ပညာစွမ်းရည်တတ္တိဟာအမြဲတမ်းထက်မြက်တယ်လို့ပြောတယ်။လေဘယ်တို့ဒီဂရီတို့လည်းရှိတာ။ပညာဉာဏ်ရဲ့စွမ်းရည်တတ္တိဟာအမြင့်ဆုံးကတော့သဗ္ဗညုတဉာဏ်လို့ပြောရမှာ။ လောကမှာလူရဲ့လို့ဖြစ်လာလို့ရှိရင်ပညာသင်ညာတာပဲ။ပညာသင်ရတဲ့နေရာမှာအစဉ်အဆက်မိမိတို့ရဲ့စွမ်းဆောင်မှုအလိုက်တဝန်းနဲ့တူပညာအရေးချင်းတွေမတူညီကြဘူးပေါ့။အမြင့်ဆုံးပညာကိုပြောမယ်ဆိုလို့ရှိရင်ကိလေသာလွတ်ခေါ်တဲ့အဝိဇ္ဇာအမှောင်တို့ကိုဖောက်ခွဲပြီးတော့ဤတရားရှိသမျှကိုကျင့်ကြံ မရှိသိသွားတဲ့ရတ္တမဉာဏ်သမယုတဉာဏ်တော်ကြီးဟာလူတွေရရှိနိုင်တဲ့အသိဉာဏ်တွေထဲမှာအမြင့်ဆုံးအသိဉာဏ်လို့ဒီလိုပြော။အဲ့ဒီအမြင့်ဆုံးအသိဉာဏ်ကိုရရှိတဲ့ပုဂ္ဂိုလ်ဆိုတာလူတိုင်းလူတိုင်းဖြစ်နိုင်တဲ့အနေအထားမဟုတ်ဘူး။ရရှိနိုင်တဲ့အနေအထားမှာမရှိဘူး။အဲ့ဒီအသိဉာဏ်အသိဉာဏ်ကြီးကိုရရှိခွင့်ရတဲ့သူ့ရဲ့လုံးဆောင်ချက်တွေဟာအမြဲတမ်းမြင်မာတယ်။ အမြဲတမ်းမြင်မာပြီးတော့အမြဲတမ်းရှည်လျားတဲ့အချိန်ကာလတိုင်းတာတစ်ခုထိအောင်လေ့ကျင့်သင်ယူရတယ်။ဒါလည်းသိတဲ့ဘာဝကြတာပဲ။ပညာတစ်ခုအစင်းမြင့်ပညာတစ်ခုဆိုတာနှစ်တူတူနဲ့မရနိုင်ဘူး။ဘဝကိုအရင်ကြီးပြုတ်ပြီးတော့လေးလာသင်ကြားရတာဒါတကယ်ကို reasonable ဖြစ်တယ်လို့ပြောရမယ်။ဘုရားကလည်းဒီပညာကြီးကိုရဖို့ရတဲ့ဘဝမှာအရင်ကြီးပြုတ်ရတာအမြဲတမ်းမ ကလာအပြင်းလဲရှည်လျားတယ်အရင်ဤပြုခဲ့ရတာနဲ့အနိဒာခံခဲ့ရတဲ့ဘဝပေါင်းမြောင်များစွာဒီလိုအရင်ဤပြုပြီးတော့မှဒီဉာဏ်တော်ကြီးကိုရရှိတာဖြစ်တယ်။အဲ့ဒါမပြောနဲ့လောကီပညာရတခုရဖို့ရတဲ့လူတွေမှာအရင်ဤပြုရတာအများကြီးပဲ။သာမန်ပညာရတခုတောင်မှပဲအရင်ဤမြောင်များစွာပြုပြီးတော့မှရရှိနိုင်တယ်။အဲ့ဒါလို့ဘောဓိတတ္တ ဒီကထူးခြားတဲ့အသိဉာဏ်ကြီးကိုဘောဓိအဲ့ဒီဘောဓိဆိုတဲ့အသိဉာဏ်ကြီးပေါ်မှာဆွဲလန်းပြီးတော့ဥတီချက်ထားနေတဲ့ပုဂ္ဂိုလ်ကိုဘောဓိတတ္တလို့ခေါ်တယ်။တတ္တဆိုတာဆွဲလန်းချက်မြုံမှန်းချက်ကြီးမားတဲ့ပုဂ္ဂိုလ်။အသိဉာဏ်ဆိုတဲ့ဘောဓိပေါ်မှာဆွဲလန်းချက်မြုံမှန်းချက်ကြီးမားတယ်။ သောမုံအိုမနီရှင်တကယ်အရေးကြီးတဲ့သမယုတဉာဏ်တော်ကြီးကိုမျှော်မှန်းပြီးတော့ရုပ်ဆောင်နေတဲ့ပုဂ္ဂိုလ်ဘောဓိတတ္တဗမာလူပြန်တော့ဘုရားအလောင်းလို့ဒီလိုပြန်ကြတယ်။အဲ့ဒီဘုရားအလောင်းတွေရဲ့ဘဝပေါ်မှာရှုမြင်သုံးသက်ချက်ဉာဏ်တဲ့ပုဂ္ဂိုလ်ရဲ့ရှုမြင်သုံးသက်ချက်နဲ့မတူဘူး။သူလည်းပဲအစဉ်အဆက်ရှုမြင်သုံးသက်လာတာ။အလုံးသိကြတယ် ဒီဘုရားလောင်းတွေရဲ့လောကအကျိုးပြုလုပ်ဆောင်ရဟာအဆင့်3မျိုးရှိတယ်လို့ပြောရအောင်။အဆင့်3မျိုးရှိတယ်ဆိုတာသရိယာ3မျိုး။သရိယာဆိုတာဆောင်ရွက်လုပ်ကင်မှု။ဆောင်ရွက်လုပ်ကင်မှု။ဘုန်းကြီးတို့တွေလည်းကိုယ်တိုင်းတားလိုက်ဆောင်ရွက်လုပ်ကင်နေကြတာ။သို့တော့ဘုရားလောင်းတွေကြတော့မျှော်မှန်းချက်ကအမြဲတမ်းအကြီးတယ်ပေါ့။ ဘုန်းကြီးတို့တွေကြတော့ကိုယ့်ရဲ့ရည်ရွယ်ချက်ကလေးနဲ့သာမန်ရည်ရွယ်ချက်ကလေးနဲ့မိမိရဲ့ပတ်ဝန်းကျင်
ဲ့အတွက် သို့မဟုတ် မိမိအတွက် လှုပ်ဆောင်ရတာဖြစ်တယ် ဘုရားလောင်းနေလို့ကြီးမားတဲ့ရည်ရွယ်ချက်နဲ့ လှုပ်ဆောင်တဲ့ပုဂ္ဂိုလ်ကတော့ရှားကောင်းရှားနေ အဲ့ဒီမှာ ပြောမယ်ဆိုလို့ရှိရင် ဘုရားလောင်းနေလက်တွေ့ကျင့်နေတာကို ရှင်းစင်တန်းပြပြမယ်ဆိုရင် နမတ္တကညာတ္ထသရိယံ ကိုအမျိုးသားတွေ မျိုးသားဆိုတဲ့နေရာမှာ ဒီနေရာမှာ relative ဆိုတဲ့ဆွေမျိုးကိုပြောတာမဟုတ်ဘူးเนาะ မြန်မာနိုင်ငံသားတွေဆိုရင်မြန်မာနိုင်ငံသားနိုင်ငံသူအားလုံးမျိုးသားပဲကိုယ်အမျိုးပဲเนาะမြန်မာလူမျိုးတွေအားလုံးကကိုယ်အမျိုးသားအဲ့ဒါဟာညာတိကမ္ဘာမှာကြီးလိုက်မယ်ဆိုရင်မြန်မာလူမျိုးတွေဟာဒါဆွေမျိုးတွေကြီးပဲဘုံเนาะတမိတဲကနေပြီးတော့ဒီဝေးဖွားပြီးတော့ဆက်သွယ်ပြီးတော့နာခဲ့ကြတာပေါ့ဒါကြောင့်မို့လို့မြန်မာရာဇဝင်တွေကိုကြည့်မယ်ဆိုလို့ရှိရင် တိဘက်တို့ဗာမင်းအဆက်အနွယ်ကနေမြန်မာပြည်ထဲမှာဝင်လာတယ်မွန်ဂိုလွားတို့နော်ဒီအဆက်အနွယ်တွေကနေပြီးမြန်မာပြည်ထဲမှာဝင်လာပြီးတော့ဒီအုပ်စုတွေကနေပြီးတော့မြန်မာလူမျိုးလို့ဖြစ်လာကြတာပေါ့အဲ့တော့တိဘက်တို့ဗာမင်းအနွယ်အဆက်ရှိတဲ့အားလုံးတွေဟာညာတိတွေပဲပေါ့ဘုရားလောင်းနေကြတော့အဲ့ဒီညာတိတွေရဲ့အကျိုးကိုဆောင်ရွက်တယ်အဲ့ဒီဆောင်ရွက်တယ်ဆိုတဲ့နေရာမှာ သူ့ရဲ့မြတ်မှန်းချက်ကဘာလဲလို့ဆိုရင်သူကထူးခြားတဲ့အသိဉာဏ်ကြီးကိုရချင်သို့တော့သူ့ရဲ့ညာတိတွေရဲ့ကောင်းကျိုးချမ်းသာအတွက်ဘဝမှာသူရောက်လာတဲ့အတိုင်းအဝိုင်းအတွက်သူကဆောင်ရွက်လုပ်ကံပြီးတော့ပေးတယ်အဲ့ဒါကိုညာတ္ထသရိယံလို့ခေါ်တာပဲအခုဘုန်းကြီးတို့တွေလည်းကိုယ်လက်လမ်းမြည်ရာတိုင်းပြည်ရဲ့အကျိုးစီးပွားတွေကိုဆောင်ရွက်နေကြတယ်စေရနာသန့်သန့်နဲ့ ကိုကျိုးမငယ်ပဲဆောင်ရွက်နေတယ်ဆိုရင်ညာတ္ထသရိယံလို့ပြောရအောင်အမျိုးဘာသာသာသနာအတွက်တို့အလုံးလုံးနေကြတယ်ညာကောင်းလို့ကိုကျိုးကိုမငယ်ပဲနဲ့ဖြူစင်တဲ့စိတ်ထားနဲ့လောက်တာမှမမြတ်ညာတ္ထသရိယံအမျိုးကောင်းလို့တခါဒီတွေကြည်ကြည်ပြန့်ပြန့်ကြီးလိုက်တဲ့အခါကျတော့ကိုလူမျိုးကိုမျိုးကောင်းစားရေးတွေမကဘူးအားလုံးတတ်တော်အားကြီးကောင်းစားရေးတလောကလုံးကောင်းစားရေး စီမံဆောင်ရွက်နေတာကြတော့လောကတ္တသရိယာလို့ခေါ်တယ်။ဘုရားလောင်းနေကြတော့ညာတ္တသရိယာအပြင်လောကတ္တသရိယာဆိုတာကိုပါရှင်းပြန်ကြုတ်အထုတ်လာကြတယ်။အများရဲ့အကျိုးကိုဆောင်ရွက်လာကြတယ်။အဲဒီလိုဆောင်ရွက်တဲ့အခါမှာညာတ္တသရိယာကိုဆောင်ရွက်တဲ့အခါပဲဖြစ်စေလောကတ္တသရိယာကိုဆောင်ရွက်တဲ့အခါပဲဖြစ်စေကိုကျိုးကိုစွန့်လွတ်ပြီးတော့အနိဏခံပြီးတော့လုပ်ကြ။ ငါ90ဇက်တွေကိုဖတ်ကြည့်လို့ရှိရင်ဒီသဘောတွေကအမှန်တမ်းမှထင်ရှားတယ်။အမှတ်တမဲ့မနေနဲ့ဘုန်းကြီးတို့တွေလည်းအခုဒီဘဝရရှိထားတဲ့ကုလလမ်းပြရအများအကျိုးကိုဆောင်ရွက်ဖို့ဆုံးမမြင်လျော့ထားဖို့မသိဘူးပေါ့နော်။အမျိုးဘာသာသာသနာအတွက်လက်လမ်းမိတဲ့မြတ်သူကဆောင်ရွက်မယ်ဆိုတဲ့စိတ်ချရှိရ။ ပြားလောင်းနေလည်းပဲဆောင်ရွက်တယ်ဆိုတာသူ့ပတ်ဝန်းကျင်မှာသူဆောင်ရွက်လို့ရတာပေါ့ဘုရားကွယ်မှာရှိနေတဲ့ဟာကြတော့ဆောင်ရွက်လို့မမရဘူးအဲ့တော့ညာတ္တသရိယာလောကတ္တသရိယာဆောင်ရွက်တယ်တိုင်းပဲသူ့ရဲ့မြတ်မှန်းချက်ကဘုရားခတ်သိမ်းကိုပိုင်ပိုင်နေနေတည်တဲ့အသိဉာဏ်ကြီးကိုဥတီချက်ထားတာဖြစ်တော့ကြောင့်နောက်ဆုံးသူ့ရဲ့ဆောင်ရွက်ချက်ကဘာလို့ဆိုရင်ဗုဒ္ဓတ္တသရိယာအသိဉာ
င်ကိုရဘူးဆိုတော့ပညာရေးကိုဥတည်ထားတယ်ပေါ့ပညာကိုအသိပညာကိုဥတည်ထားတယ်အဲ့ဒီအသိပညာကလည်းဘဝမှာလောကိုင်းစားတော့ဖို့အသက်မွေးဝမ်းကြောင်းပညာမဟုတ်ဘူးသူ့ရဲ့ရည်ရွယ်ချက်ကကြီးမားတဲ့အတွက်အခုဘုန်းကြီးတို့တွေဒီနေ့လောကမှာသင်နေကြတဲ့ဆိုအသက်မွေးဝမ်းကြောင်းပညာကိုသင်ကြဒီပညာတတ်ရင်ဒီပညာကိုအရင်နှိပြုပြီးတော့လောကန်စားတော့ကြမယ်ဘုဘဝအတွက်သာဝတိပြုအောင်ဆောင်ရွက်ကြမယ်ဒီရွယ်ချက်နဲ့သင်လောကမှာကိုရထားတဲ့တူတောင်းလာတဲ့ဘဝလေးတွင်မှာဆင်းရဲဒုက္ခတွေနည်းနည်းနည်းများနည်းပြီးတော့ဘယ်ပုံပဲနည်းနဲ့ဘဝခရီးကိုဖြတ်သန်းရမယ်ဆိုတာအတွက်သင်ကြတယ်တမလွန်ဘဝအရေးကိုတွေးနိုင်ကြရသော်ဘုရားကြတော့အဲ့ဒါလို့မဟုတ်ဘူး
ဘုရားတို့ကချမ်းသာပါတယ်ဆိုတော့ဘဝတစ်ခုကိုပဲသူ့အနေနဲ့ရှင်မြင်သုံးသက်ချက်ချမ်းသာတယ်ဆိုတော့ရှင်မြင်သုံးသက်ချက်မရှိဘူးချမ်းသာတယ်လို့မမြင်ဘူးဘုရားတို့ကအဲ့ဒါကိုချမ်းသာတယ်လို့မြင်နေတယ်မြင်နေသည့်အတွက်ကြောင့်ဘဝရဲ့ဒုက္ခဆိုတာဘုရားတို့တွေမြင်တဲ့ဘဝရဲ့ဒုက္ခပါတော့စီးပွားရေးအဆင်မပြေဘူးလူမှုရေးအဆင်မပြေဘူးနော် ဝိဇ္ဇာရဲ့အဆင်မပြေဘူးသာဝတိရဲ့အဆင်မပြေဘူးဆိုတာလေးတွေတော့ပဲဒုက္ခလို့ထင်တယ်။ဒီလိုလေးအဆင်ပြေနေပြီ၊စီးပွားရေးလည်းအဆင်ပြေနေပြီ၊ကျမ်းမာရေးလည်းအဆင်ပြေနေပြီဆိုရင်လောကကြီးကိုပျော်စရာလို့ပဲအောင်းမိတာ။ဒါကလောကသားတွေရဲ့အမြင်ကဒီတိုင်းပဲ။ဟောဘုရားလုံးနေတဲ့တော့သူ့ရဲ့ဗုဒ္ဓတ္တစရိယာအသိဉာဏ်ကအဆင်မြင်လာတဲ့အခါကျတော့အဲ့ဒီပုံစံကိုမမြင်တော့ဘူး။ အဲ့ဒီပုံစံမမြင်ဘူးဒါကလေပဲအနေနဲ့ထားမှာပေါ့သူအဆင့်လိုက်အဆင့်လိုက်စဉ်းစားတဲ့နော်ဒီဘဝမှာအဆင်ပြေဖို့အတွက်ဒုက္ခဒုက္ခနည်းပြီးတော့ချမ်းသာဒုက္ခရဖို့အတွက်မလုပ်တဲ့ဘူးလားဆိုလုပ်တဲ့လောကမှာပဲလက်ရှိဘဝအဆင်ပြေဖို့အတိပညာရှိဘူးကမှာပဲဆိုတော့ဘုန်းကြီးတို့တွေ့ကြတော့လက်ရှိဘဝချမ်းသာအဆင်ပြေနေလို့ရှိရင်ဒါလေးနဲ့ကျင့်တတ်တယ် ဒါလေးနဲ့ကျင့်တတ်ပြီးတော့အဆင်မပြေတဲ့ဟာကိုမစဉ်းစားတော့ဘူး။ဘုရားလောင်းနေကြတော့ဘဝပေါ်မှာရှုမြင်သုံးသက်တာဒီလူဘဝမှာချမ်းချမ်းသာသာနဲ့ဖြတ်သန်းသွားလာလို့အများကြီးပြုနေတဲ့ဒီအဆင်ပြေနေတဲ့အနေအထားကိုပဲဘုရားလောင်းနေကြတော့ဘယ်လိုရှုမြင်သုံးသက်တယ်လဲဘဝအပေါ်မှာ။ဘယ်ဖရာအလောင်းမဲ့ဖြစ်စေ နောက်ဆုံးအဆင့်မြင့်တဲ့အသိဉာဏ်တူကိုရရှိလာတဲ့အခါသူတို့ရှာဖွေတဲ့အဆင့်အလွန်မြင့်သွားတယ်။တာမအဆင့်မဟုတ်တော့ဘူး။တာမအဆင့်ကိုကြောဖြတ်သွားပြီ။ဒါကြောင့်မို့လို့ဘုရားလောင်းတွေကဘယ်လိုစဉ်းစားတော့ဆိုတော့ကိစ္စဝတ္တယံလောကောအပ္ပနောသူတို့စဉ်းစားပုံတွေကဒီလောကကြီးဟာလောကဆိုတာလူသားတွေကိုပြော တတ္တဝါတွေအားလုံးပေါ့နော်အဲ့လောကကြီးဟာတဲ့အတောကဒုက္ခရောက်နေတာပါလားလို့မြင်အဲ့ဒီထဲမှာချမ်းသာတယ်ဆိုတဲ့လူတွေပါအစဉ်ပြေးနေတဲ့လူတွေပါကိစ္ဆံဝတ္တယံလောကောအပ္ပနောအယံလောကောဒီလောကကြီးတစ်ခုလုံးဟာကိစ္ဆံအပ္ပနောဒုက္ခရောက်နေကြတာပါလားလို့ဒီလိုမြင်ဒါအစဉ်မြင့်တဲ့အမြင်ပေါ့ ဘုရားတို့တွေကဟာပြောစရာကြီးပဲလို့ပဲဒီလိုမြင်ဘုရားလောင်းနေကြတာအဲ့လိုမမြင်ဘူးကွာလောကကြီးဟာတဲ့အတောကိုဒုက္ခရောက်နေတာပါလားသူပြောတဲ့ဒုက္ခရောက်တဲ့ဆိုတာဘာတော့လဲစာယတိစေဝစီရတိစံမီယတိစံသူထောက်ပြတဲ့အဖြစ်တွေဒီလောကလူရဲ့လို့ဖြစ်လာပြီးဖြစ်လာပြီးတော့ဦးလာရတယ်သိရတယ် ဟောဒါကြီးကပြဿနာကြီးပဲဘုရားတို့တွေကဒါကိုပြဿနာလို့ဘယ်သူမှမတွက်ကြဘူးเนาะဘုရားလောင်းကဒါကိုပြဿနာလို့ရှင်းမြင်သုံးသက်တယ်ဘုရားတရားစရိယာအဆင့်မြင့်သွားပြီဆိုရင်အဲ့ဒီပညာနဲ့ဒါကိုဒီလိုရှင်းမြင်လိုက်စာယတိစေဝယောဂကြီးမှာမွေးလာရတယ်သုံးဖို့ဖြစ်လာရတယ်ဖြစ်လာပြီးတဲ့နောက်စီရတိကိုမင်းသွားရတယ်မြေတိနောက်ဆုံးကြတော့ ဒီဆုံးသွားရတယ်လူသားတွေတင်လာလို့ဆိုမဟုတ်ဘူးဒါလူသားတွေဥတီပြောပြီးပစ္စည်းတစ်ခုကိုကြည့်ဥပမာမဲ့ဒီနေရာမှာဒီအဆောက်အဦးကြီးငလုံးကမရှိခဲ့ဘူးဒီအဆောက်အဦးကြီးပေါ်လာတာဒါဖြစ်လာတာလို့ခေါ်တယ်နော်ဒီဖြစ်လာတဲ့အဆောက်အဦးကြီးကဒီတိုင်းနေမှာမဟုတ်ဘူးတပြည်းပြည်းပျက်စီးယုံရင်းလာတယ်ပြင်မပဲဟိတပစ္စည်းတွေနဲ့ဒီတိုင်းနဲ့ တဖြည်းဖြည်းပျက်စီးပြီးဟောင်းသွားလာနောက်ဆုံးကျတော့ပြိုကျသွားတယ်အနေထားမျိုးတနည်းအားဖြင့်ဒီတိုင်းပဲကြည့်ပကံခိတ်ကိုပဲကြည့်နန်းတော်ကြီးတွေဆောင်းလိုက်လို့ဖြစ်လာပြီဖြစ်လာတဲ့နန်းတော်ကြီးတွေကဟောင်းသွားပြီးနောက်ဆုံးကျတော့ပြိုကျပျက်စီးသွားပြီညင်ခွင်းကပြောင်းပြန်သွားကြတယ်ဒီရန်ကုန်မြို့မှာတွင်ပဲအတိတ်သမိုင်းတုန်းကတကုံဆိုတဲ့မြို့ကလေးကနေပြီး ကြည့်ဒါလေးပျောက်သွားပြီတဲ့အခါနောက်ထပ်အသေးအသေးတွေပေါ်နေတာဘု
အရင်အဟောင်းနေအကုန်လုံးပြိုကျပျက်စီးပြီးကြောက်ဖွယ်သွားကြပြီအဲ့ဒီသဘောကိုဆင်ခြင်စဉ်းစားတာသာဝရတည်တတ်နေတဲ့အရာဆိုတာလောကမှာဘာမှမရှိဘူးနေတာနဲ့ကြာတာဒါတခုတော့ရှိကောင်းရှိမယ်ပေါ့နော်ကြာရှည်တည်တာတော့ရှိကောင်းရှိနိုင်တယ်ကြာရှည်တည်တာတော့ရှိကောင်းရှိနိုင်တယ်သို့တော့နောက်ဆုံးအဆုံးသတ်မှာတော့ကြောက်ွယ်သွားခြင်းမှာအဆုံးသတ်ပြီအဲ့ဒါလို့ရှိရင်သုံးသတ်တယ်တတ္တဝါတွေကြတော့ကြည်သဝတိစေဝဥပပစ္စတိသံဘဝတစ်ခုဆွန့်လွတ်ရတယ်သဝတိဆွန့်လွတ်ပြီးတဲ့နောက်မှာပြန်လည်ဝေးဖွားခြင်းဆိုတဲ့ဥပပစ္စတိဒါပြန်တယ်။အော်ဘဝတစ်ခုကနေဘဝတစ်ခုပြောင်းပြီးတော့မတည်ငြိမ်တဲ့အနေအထားမျိုးဖြစ်လို့လောကကြီးကအမှန်တမ်းအခက်အခဲတွေဒုက္ခဒုက္ခတွေတွေရောက်နေပါလားလို့ဘဝကြီးတစ်ခုဒီလိုရှိမြင်သုံးသတ်တယ်။ဒီအချက်ကိုဘုန်းကြီးတို့မလေးရှားမှာသွားပြီးတော့အပြီးတော့မှသင်္นานပို့ချတဲ့အခါပြောပြတယ်တို့လူသားတွေဟာလို့ problem တွေရှိနေတယ်တမန်အားဖြင့် problem မရှိဘူးလို့ထင်တယ်တကယ်ကိုအင်မတန်ကြီးတဲ့ problem ကြီးတို့မှရှိနေတယ်အဲ့ဒီ problem ဆိုပါလဲ getting older and older တကြီးကြီးကိုးလာရတဲ့ problem ဘူးအိုခြင်းမလို့မအိုခြင်းโอล่ะเลยสุดาเนาะย่อย่อล่ะเราပြောเอออาริย่อจาตัวเลอติญญานี่สะทายายาขันธ์กูเยอาริอ่ะสู้ยุบล่ะกูมีญินสุดาสู้ยุบมาจริงๆกูเลยสุดาสู้ยุบติลื่นเนลุบิโอเลยลั้นสัตเตสุดาก็นี่พี่รอกูมีเนยิ้นย่อเลยสู้ยุบสุดาปัจจีจิลิอตีลิตะตีเวจิเตยตีลิစိတ်ကနေပြီးတော့ဝါလာတယ်ဒီဝါလာတာကနေနောက်ဘာဖြစ်မှာပုတ်ဖို့ပဲရှိတယ်အဲ့တော့ဝါလာပြီးတော့ဣလာတာနဲ့တူတယ်ပေါ့ပို့တယ်ဆိုတာနော်နောက်ဆုံးကျတော့ပုတ်သွားဖို့ပဲပုတ်ပြီးကျွေကျသွားဖို့ပဲရှိတော့တယ်အဲ့တော့ဆွေးယူလာတဲ့သဘောကိုပြောအဲ့ဒီ problem တွေကိုချုပ်မြင်ရမယ်လို့ဘုန်းကြီးတို့ဒီတုတ်တန်စကားလေးကိုကိုးပြီးတော့အဲဒီကပြောတယ်ပြောတဲ့အခါကျတော့အဲ့ဒီမှာသင်္นานလာတက်တဲ့အမျိုးသမီးတယောက်ကပြောတယ်ဆရာတော်တဲ့ဒီဟာက problem မဟုတ်ပါဘူးလေ human nature ပါတဲ့အဲ့လိုအေးအဲ့ဒါကို human nature လို့မြင်နေသေးတယ်ညမင်းတန်တရားဘယ်တော့မှမလုပ်ဘူးဒါပြောလို့တော့ဆို problem ကို problem လို့မမြင်သေးတယ်ညဒီ problem ကိုဖြေရှင်းဖို့ဘယ်တော့မှမကြိုးစားဘူးตัวนักขันธ์ดาบีดิเออถ้าหาฮิวแมนเนเจอร์เว้ยหลุดาริเยตบาวะเตียะเว้ยรู้สึกมีดีตบาวะเตียะออกมางุ้งขันนี่มาพยาล้องเนี่ยก็เอลุงุ้งไม่ขันดาหาปรอบเลมตะคูปรอบเลมဆိုလို့ရှင်ဆိုဖြေရှင်းဖို့လိုအပ်တယ်ဆိုလူရှင်းရှာရမရှာဘဲနဲ့လက်ခံမှာမဟုတ်ปรอบเลมလို့မမြင်မဲနဲ့ฮิวแมนเนเจอร์ဆိုရင်တော့အဲ့ဒါသူကသာဖြည့်ရှင်းဖို့ဘယ်တော့မှမကြိုးစားတော့အသိဉာဏ်ကအဲ့လောက်ပဲရှိနော်ဖြည့်ရှင်းဖို့မကြိုးစားတော့ problem လို့မြင်မှဖြည့်ရှင်းဖို့ solution ကိုရှာမှာဘူးအဲ့ဆိုအဲ့လိုပြောပြတယ်အဲ့တော့ဘုရားလောင်းတွေကစင်ញင်သုံးသက်တဲ့အခါခုလိုစင်ញင်သုံးသက်တယ်လောကကြီးကလူသားတွေအားလုံးကအခက်အခဲကြုံဒုက္ခကြုံနေကြတယ်ဝေးလာရတယ်ဝေးလာပြီးတော့အိုရတယ်အိုပြီးတဲ့နောက်တေကြရတယ်တေပြီးတဲ့နောက်မှာတခါပြန်ပြီးတော့မွေးပြန်ကြရတယ်ဒီတန်တရားကြီးဟာအင်မတန်မှကြီးမားတာပဲအဲ့ဒါလို့စဉ်းစားပြီးတော့ဆက်ပြီးတော့အဖြေရှာတာဒါကိုပြဿနာလို့မြင်နေကြတော့ solution ဆိုတာရှာတာမှကြောင့်ဒီအိုခြင်းတေခြင်းဆိုတာလောကမှာပေါ်နေရတယ်လို့စဉ်းစားတယ်ဘာဖြစ်လို့ဒီအိုခြင်းသေခြင်းဆိုတာလားနေရသလဲလို့ဘုရားလောင်းနေတာအလေးနဲ့ထားပြီးတော့ဆင်ခြင်သုံးသက်တဲ့အခါကျတော့ဘာတော့တွေ့လို့ဆိုမွေးဖွားခြင်းဟာအိုခြင်းသေခြင်းကိုဖြစ်ပေါ်စေခြင်းအကြောင်းတရားပဲဆိုပါစို့ဒီနေရာမှာအဆောက်အဦကြီးပေါ်မလာဘူးဆိုရင်ပြိုကျတာဆိုတာရှိပါအောင်မရှိပါဘူးမရှိဘူးတနေရာမှာတိပ္ပိကြီးတပင်ပေါက်မလာဘူးဆိုရင်အဲ့ဒီတိပ္ပိကြီးပြိုလဲသွားတာမျိုးရှိနိုင်မှာမရှိပါဘူး
မရှိဘူးအဲ့တော့စဉ်းစားလိုက်တာဒီကိုချင်းတည်ချင်းရင်ထွက်ပေါက်ပါမာလေကိုချင်းတည်ချင်းထွက်ပေါက်ဘူးဘုသိကြဘူးမသိသည့်အတွက်ကြောင့်ဘဝတန်မြာထဲမှာအငြင်းတန်းအိုလို့အငြင်းတန်းတည်လို့ကိုချင်းတည်ချင်းနဲ့ပဲသွားနေကြတယ်အဲ့ဒီရဲ့ထွက်ပေါက်ကိုလည်းတို့ရှာမတွေ့ဘူးမတန်ဒုက္ခရောက်တယ်ဒါဖြင့်ဒီကိုချင်းတည်ချင်းကဘာကြောင့်ဖြစ်နေတာတော့လို့ကြည့်လိုက်လို့ရှင်မွေးဖွားလာခြင်းရောက်မယ်ဒါကြောင့်မို့သာတိယတတိသရမရဏဟောတိမွေးဖွားလာခြင်းဖြစ်လာတာနဲ့ကိုချင်းတည်ချင်းဆိုတာဖြစ်လာအဲ့တော့မွေးဖွားလာခြင်းသည်ကိုချင်းတည်ချင်းအကြောင်းတစ်ခုဖြစ်လာပြီဒီသရမရဏရဲ့အကြောင်းတရားကိုမြင်လိုက်တယ်သာသာတိပစ္စယသရမရဏဇာတိတည်းဟူသောအကြောင်းကြောင့်သရမရဏဆိုတာဖြစ်ရတယ်မွေးဖွားလာခြင်းဆိုတဲ့တရားကိုအကြောင်းပြုပြီးတော့ဒုဒေတွေကပူရတယ်သိရတယ်ဆိုတာဘုရားလုံးကအလေးနဲ့ထားပြီးတော့ဆင်ခြင်ကြည့်လိုက်တဲ့အခါကိုချင်းလာခြင်းကိုချင်းသိခြင်းရဲ့အကြောင်းတရားဟာမွေးဖွားလာခြင်းပဲအနိကတ်ဆုံးအကြောင်းကိုကြည့်လိုက်တယ်နော်အဲ့ဒါအလေးနဲ့ထားစဉ်းစားတာကိုယောနိသောမနတိကာရတော့ခေါ်တယ်ယောနိသောမနတိကာရခေါ်တယ်ခုအများနာလဲတဲ့စကားနဲ့ပြောမယ်ဆိုရင် meditation contemplation ယောနိသောမနတိကာရကိုအဓိပ္ပာယ်အင်္ဂလိပ်လိုပြန်တဲ့အခါကျတော့ wise attention လို့ပြန် wise attention ဆိုတာသဘာဝတရားကိုအသိဉာဏ်ဖြင့်ဆင်ခြင်စဉ်းစားတာနော် attention လုပ်တယ်လောကမှာဘုန်းကြီးတို့တွေမစဉ်းစားမနဲ့အမှတ်တမဲ့နေတာတွေအများကြီးဘူးအဲ့တော့အလေးနဲ့ထားပြီးဆင်ခြင်စဉ်းစားလိုက်တယ်အဲ့ဒီယောနိသောမနတိကာရ wise attention ကြောင့်ဘာဖြစ်လာတုန်းဆိုအမှုပညာယအဘိသမယောအသိပညာဖြင့်ထိုးဖောက်ပြီးတော့သိမြင်လာတယ်ဟုတ်တယ်ပူခြင်းသိခြင်းဆိုတာရဲ့အကြောင်းတရားကိုဆင်ခြင်စဉ်းစားကြည့်တို့ဘာဖြစ်လို့ဦးနေရလဲတို့ဘာလို့သိနေရတော့ဆိုအနိကဆုံးကြည့်ရင်တို့ဝေးလာလို့ဖြစ်တယ်ဝေးလာလို့ဖြစ်တယ်အကယ်၍သာတို့မမွေးဘူးဆိုရင်ပူစရာလည်းမရှိဘူးသိစရာလည်းမရှိအဲ့လိုရှင်းရှင်းကြီးမြင်လာတာဗျာဘုရားလောင်းနေဆင်ခြင်သုံးသက်ပုံပညာယအဘိသမယောအသိပညာဖြင့်ထိုးပေါက်ပြီးတော့အကြောင်းတရားကိုရှာပွေးလာနိုင်တယ်ဒါတကယ်ကို greatest research research လုပ်ဘဝကို research လုပ်တယ်များသောအားဖြင့် research လုပ်တယ်ဆိုတာဘဝတဲကဟာနေတွေအစိတ်ပိုင်းတွေတခု research ဘုရားအလောင်းကြတော့ကြည့်ဘဝကြီးတစ်ခုလုံးကိုခြုံငုံပြီးတတ္တဝါတွေအလုံးရင်ဆိုင်နေရတဲ့ problem ကိုကြည့်တယ်တချို့ problem ဆိုတာလူတိုင်းရင်ဆိုင်ရတာမှမဟုတ်ဘူးဘဝရဲ့စီးပွားရေးပြဿနာလူတိုင်းမြင်ဆိုင်ရဘူးလေလူမျိုးရေးပြဿနာလူတိုင်းမြင်ဆိုင်ရဘူးမိသားစုပြဿနာလူတိုင်းမြင်ဆိုင်ရဘူးမြင်ဆိုင်နေတဲ့လူမှမြင်ဆိုင်ရတယ်။ဟောအခုပြောတဲ့ဟာကြတော့လူမျိုးမရွေးဘာသာမရွေးတတ္တဝါတိုင်းတတ္တဝါတိုင်းကမ္ဘာလောကကြီးမှာမွေးလာတဲ့လူတိုင်းမြင်ဆိုင်ရလို့ဒါဘုရားဘာသာတွေသာမြင်ဆိုင်တာမဟုတ်ဘူးဒီပြည်ဘာသာဝင်တွေလည်းမြင်ဆိုင်တယ်။မြန်မာလူမျိုးတွေသာဒီပြဿနာမြင်ဆိုင်ရတာမဟုတ်ဘူးကမ္ဘာလောကမှာရှိသည်မြကမ္ဘာမှာရှိသည်မြလူသားတွေအလုံးဒီတိုင်းပဲသွားနေတာဒါအမတန်ကြီးမားတဲ့အလုံးတတ္တဝါတွေရင်ဆိုင်တွေ့နေရတဲ့ problem ကြီးတစ်ခုပေါ့အဲ့ဒါကိုဘုရားလောင်းတွေကခြုံငုံပြီးတော့သုံးသပ်ကြည့်အေးသမန်ပုဂ္ဂိုလ်တွေကတော့စဉ်းစားလိုက်မယ်ပြဿနာမဟုတ်တာကိုပြဿနာလုပ်နေတယ်လို့ထင်အောင်ထင်တယ်ဘာလို့လောကကြီးထဲမှာသူကပျော်နေတာဒါကိုပြဿနာလို့မထင်ဘူးလေတကယ်တော့ပြဿနာမဟုတ်တာမဟုတ်ဘူးတကယ်ကြီးမားတဲ့ပြဿနာဒါကျန်တာတွေကရှောင်လွှဲလို့ရတယ်ရှောင်လို့မရတာဒီပြဿနာတခြားပြဿနာတွေစဉ်းစားကြည့်ပြီးရှောင်လို့ရတာဒီဖြေလို့ရတယ်ရှောင်လို့ရတယ်လူတိုင်းလည်းမဖြစ်ဘူးဟောဒီပြဿနာကြတော့လူတိုင်းရှောင်လို့မရဘူးလို့ဒီလိုအဓိပ္ပာယ်ညနော်နောက်အဲ့ဒီကနေဆက်ပြီးတော့စဉ်းစားတယ်မပြီးသေးဘူးဝိပါလာတာကြတော့ဘာဖြစ်လို့မွေးရအကြောင်းကိုလိုက်ရှင်ဘာဖြစ်လို့မွေးရဒါဘုန်းကြီးတို့တွေကတော့မြတ်စွာဘုရားဟောထားတဲ့ပရိသတ်သမုပ္ပါဒ်ကိုနားလည်နေသည့်အတွက်ကြောင့်သာတိနဲ့သိနေကြတယ်သို့သောဘဝအတိနဲ့သိအောင်လုပ်ဖို့ဘုရားကအလေးနဲ့ဘဝအတိနဲ့သိအောင်ဒီမွေးဖွားလာတာရဲ့ရှင်းပါရှိဘဝရှိနေ
မွေးဖွားလာအောင်တို့ဟာဘဝရှိနေလို့မွေးဖွားလို့ရဘဝဆိုဒီမှာကံကိုခေါ်ဒီနေရာမှာဘဝတစ်ခုကိုထူထောင်ပေးတဲ့ကံရှိနေလို့မွေးဖွားလာတာ။အော်ဒါကြောင့်မို့ဘဝပစ္စယဇာတိမွေးဖွားခြင်းဟာဘဝဆိုတာကမ္မဘဝလို့ဆိုတဲ့ဘဝကိုဖြစ်ပေါ်လာစေတဲ့ကံအကြောင်းကြောင့်တို့တကူမွေးဖွားလာရတာအခုလိုမြင်လာဒါလေးနဲ့ထားစဉ်းစဉ်းစဉ်းစားကြည့်လိုက်ဒီအကြောင်းမှတပါအခြားအကြောင်းမရှိဘူး။ဒါအဓိကပရဏအကြောင်းနေပြောဘဝရှိနေလို့ရှိရင်မွေးတာဆိုတာတော့ဘဝမရှိဘူးဆိုရင်မွေးတာမလာနိုင်ဘူး။အဲ့ဒါကြောင့်မို့လို့ဘဝပစ္စယဇာတိဒီအမြင်ကိုရှင်းရှင်းလင်းလင်းကြီးမြင်လာဆက်ပြီးတော့စဉ်းစားတယ်။အေးဘဝကတော့ဘာဖြစ်လို့ရှိရအကြောင်းမဲ့ရှိနေတာမဟုတ်ဘူးဘဝကဘာဖြစ်လို့ရှိတုံးဆိုဥပါဒါနာဖြစ်ရှင်ဥပါဒံရှိနေလို့ဘဝရှိတယ်ဥပါဒံဆိုတာတို့တွေဘာတွေဆွဲလန်းနေတယ်ကိုယ့်ကိုစမ်းစစ်ကြည့်ဘာတွေဆွဲလန်းနေတယ်တို့တွေနော်နာမည်တက်ပြောလို့ရှိရင်မိသားစုဆွဲလန်းတယ်ပစ္စည်းဥစ္စာဆွဲလန်းတယ်ဇာတုကုန်သိမ်းဆွဲလန်းတယ်အဆွဲလန်းစရာတွေဒေသကိုလည်းဆွဲလန်းတယ်ပတ်ဝန်းကျင်ကိုလည်းဆွဲလန်းတယ်ဆွေမျိုးတွေကိုလည်းဆွဲလန်းတယ်ဆွဲလန်းမှုတွေအများကြီးပဲရှိတယ်ပေါ့အဲ့တော့မြတ်စွာဘုရားကတဏှာလို့ခေါ်လိုက်တာနော်ဥပါဒံဆိုဆွဲလန်းမှုတွေရှိနေကြလူတိုင်းလူတိုင်းဟာအစွဲလေးတွေရှိဒေသာဆွဲရှိတယ်နော်မိတ်ဆွေဆွဲရှိတယ်အစွဲလေးတွေနဲ့ကြည့်ပဲအားလုံးဆွဲတယ်ဆိုတာဝေါ်ချအားပြီးတော့မခွဲနိုင်မခွာနိုင်ဒါလေးပဲနှစ်သက်နေတဲ့သဘောဟုတ်တာဆွဲတယ်လို့ခေါ်ဒီအစွဲကလည်းတဏ္ဏလို့မအောင်မိတ်လေးနဲ့ဘဝကြီးတစ်ခုဖန်တီးနိုင်တဲ့အစွဲပဲအဲကြောင့်ဒီတကားပြောရတော့ဆိုရင် example လေးတစ်ခုထုတ်ကြည့်ဗိမိတာရမင်းကြီးကသောတာပန်မင်းဘုရားနဲ့တွေ့ပြီးတော့သောတာပန်ဖြစ်ပြီးဘုရားကိုအရင်ဆုံးကုယဉ္ကြီးကိုလှူတဲ့ပုဂ္ဂိုလ်ပဲအမြဲတမ်းနဲ့မြတ်စွာဘုရားနဲ့အနီးကပ်နေတဲ့ပုဂ္ဂိုလ်သူသို့တော့တည်တဲ့အခါကျတော့ဘယ်ရောက်သွားတော့ဆိုအထက်နှစ်ပြည်တွေရောက်တဲ့ရန်တန်းနဲ့မရောက်ဘဲနဲ့စတုမာရဲနှစ်ပြည်ရောက်အနှိမ့်ဆုံးနှစ်ပြည်အနိုင်ဆုံးနံပြည်ရောက်တာတော့မှပဲယာဓုအဆင့်ကဘလောက်လဲဆိုဝိသုံနမင်းကြီးရဲ့အချမ်းအရန်တွေကဘလူးသွားဖြစ်တာဒေဝိတာရာသနဝတ္တဘနဲ့သူ့နံမင်းဘာဖြစ်လို့အဲ့ဒီသူရောက်သွားတာတော့ဆိုအခုပြောတဲ့ဥပါဒါသူကအဲ့ဒီဘဝမှာခဏခဏနေခဲ့တဲ့သူသဘောကျအဲ့ဒီသဘောကျနေတာလေးကအစွဲကလေးပဲတခါတလေအစွဲမှန်းတော့မသိရဘူးနော်အမြဲတမ်းဒီအစွဲဆိုတာလည်းကြောက်စရာကောင်းတယ်။စွဲမှမသိစွဲနေတယ်။ဒါကြောင့်မလို့အစွဲလန်းရှိတာဒီကြောင့်မလို့တချို့ဆိုရင်ပြေးသွားလို့ရှိရင်အိမ်မော်ကမဆင်းဘူးဆိုတာ။အဲ့ဒါအစွဲလေးတွေကြောင့်ဖြစ်တာနော်။အစွဲလေးတွေကြောင့်ဖြစ်တယ်။ဘုန်းကြီးတို့မလေးရှားသွားတော့ဒီခါတော့ကဓမ္မဆာလာဆိုတဲ့ရက်ွက်ဘုန်းကြီးတို့ပြင်းတဲ့တကာကညာချင်းမို့ဆိုပြီးတော့အဲ့ဒီအိမ်ကိုလိုက်ပို့အိမ်ကဘယ်သူမှမနေဘူးတထေးတွေနေတဲ့ရက်ွက်ပဲဓမ္မဆာလာဆိုတဲ့ရက်ွက်မှာအိမ်နံပါတ်85အိမ်ထဲဝင်တော့ဘယ်သူမှလည်းမရှိဘူးပတ်ဝန်းကျင်အိမ်နေရတော့လူတွေရှိကြည့်လိုက်တော့ဘုန်းကြီးကဒီအိမ်ကြီးကအကုန်လုံးတယ်လီဖုန်းတွေလည်းရှိတယ်နော်တယ်လီဗီရှင်းတွေလည်းရှိတယ်အကုန်လုံးဆင်းနေရှိတယ်သို့တော့လူတယောက်မှမနေဘူးအာကြီးက ghost house မြန်ဖြစ်နေမလားလို့တန်မြတ်ဖြစ်ဖြစ်တာနဲ့စိတ်ထဲမှာမသိငါဖြစ်တော့ဝင်သွားကြတယ်ပရိယုတ်ကြီးကဝင်သွားလိုက်သူတို့လည်းမပြောဘူးပေါ့အဲဒီမှာဘုန်းကြီးတို့အခန္ဓာကံဖွင့်ပြီးတယ်အခန္ဓာကံမှာထားအဲဒီအခန်းထဲရောက်တဲ့အခါကျတော့နိဗ္ဗာန်ဘုန်းကြီးနဲ့တူတူသွားကြတာခြေလေးလည်းငါမနေဘူးအခန္ဓာကလည်းဖွင့်ဒီမှာကတကားလေးတွေဖွင့်လိုက်တဲ့အခါကျတော့အိမ်နီးချင်းကလူတွေကချောင်းကြည့်ကြတယ်ဒီအိမ်မော်ကအတမလန်နေကြတော့ချောင်းကြည့်ကြချောင်းကြည့်တော့ပို့ပြီးတော့မသိငါဖြစ်တော့မသိငါဖြစ်တော့ဒါ ghost house ဖြစ်နေမယ်ထင်တယ်လို့အဲ့ဒါလို့ဘေးဒီဘာတွေထားရောပြီးတော့တတိနဲ့အိတ်ကြညကြတော့ဂျပန်တယောက်နဲ့တရုတ်လူမျိုးတယောက်ဘုရားဘာသာရောက်လာကြတဲ့နိုင်လောက်ရောက်လာပြီးတော့သူတို့မေးတဲ့မေးခွန်းလေးတွေဖြေလို့17နိုင်လောက်ရောက်တဲ့အခါကျတော့အဲ့ရောက်ဝင်ညာဘာမှထူးထူးခြားခြားတော့မဖြစ်ဘူးမ
mana ayah thada, mana ilau ayah thah bilo, toilet saya win, bumi jenah bahasa tiada, jangan cuit, ayah toilet dekaran ni, cii ni sebiji, cium sebiji, cerita kan loca bilo, buki ni loca bilo apa, ada tak kucu sana apa, ada ni tosha bilo payah, tak? Pulai lama cawe ni, tu ni kan budi sah, budi ni ni lagi tu tosha tuan. Erane ayam sahbo dulu mana lapen ya kan? Ni bawa eri ini ya ghost house ni, sahau deh ghost. Ensen yau jaga songdua lah, songdua ni le eri ema. Yang ni asal miri kuen aru baru dari laut deh kan? Jadi biasa ni kuen dah ni le payah, payah dah ni le kuen ni miri kuen dah ni le payah. Erane jawab lo. Ensen ni mana ya lo deh cap yang tua jadi. Ada lucu memangnya, adik. Kunci ini mami dia, adik. Bosnya tak kuna kan? Malaysia uzen bawa penan. Dia hawa yang adik punya. Ada bosan. Baju lu adik ayam madu cile sen. Pernah soalan musuh ubah. Ubahan sih cedek. Sejauh ubahan apa sih? Pengolok dia. No? Soalan ada kadali soalan esra gua kurang soalan mana di soalan ni dah deh, kuaram soalan mulu tiada mana soalan ni dah deh, eri soalan ah pinta ni tenau jauh, tenau bali itu aja, terkadang soalan mulia baru tu, maju ni amian dekuan ni soalan bukan ada, kerana mu yusa dia sura piang mu amian makai ni, ludiau ye amian deku piang mu sura amian makai. Abi lalu soalan ni, ada mu ubah ransura. Tiago amin dia macam, tenan ni dah cik ini kau dia. Eri ubah ransia ciri itu macam, bawa sura pelarang tu macam tu, no? Oh senjata cila itu, oh bawa sura pelarang ni soalan ni bawa macam, cikkan apa lah, ni lah, suruh cuman tiga. Tapi yo ubah ransoalan ni, abi lalu soalan yang ada orang lu. Daibiru sebi si syarikah, cawan syarikah, dan nabi siya upadang. Dojenmu cawan jubiru solamu sah. Dojenago ya tau en solan apa itu? Maya deh lewe ya bu cusa bu solan ni apa itu? Dan nabi siya upadang. Tilo solure. Ero amin marah agaro, dan nabi ma cikhan apa itu? Tanabisya upadana suai ajar. Tanane dehi namu ujar. Tanajaro kulucin. Lucinne tanmete era tanah. Tapi di tanah aga dua tu pola rala, cawme pia rala. Kau wali ku line thaviyo, perisa tu bangku kulu caw shaviyo senjara ni sun. Tapi ya lawan senjara di dain senjara. Kalau ya lawan sepiro senjara. Di tanah sura tu ada ucil lah rana. Bahagian di tanah sura ucil lah orang tu. Wei tanah bisnya tanah. Ayo ni tuh, tujuh ya bidad eh ha. Tujuh ya dora wei tanah lo kau. Ya dora ni wei tanah wo feeling lo pi anjar eh bom. Sekarang tujuh tu ku. Sejauh mana tujuh tu ku ya. Dua ni memang bu menjauh ke nawa. Dua ni mencai bu sami di leh kajar. Dua ni cai kau. Tak tujuh lakukan. Nasabur eh sah-sah tujuh mesti dewi. Saja ni esok macam. Macabu yang lewe tanah macam tu. Nasabu yang lewe tanah macam tu. Oh, tanah macam tu esok tujuh mesti macam tu. Dah mana ni? Kau mienya ya cai barai esok lulus yo. Kamu macam buat apa? Cai dia esok mesti. Ya si kami buaya me, naga cabuaya me, nak kau nggak, anak si buaya me, layak, layak buaya me, karena gua cipu buaya me, ada lu kami ujar sama, cai dem cai kusan nara, ada jawab lo, wira na, kan zamu jawab lo, di tempat musuh itu nafsi ada lo, ya lo ni asyik senang, tak jika jawab berana jawab, main condition, main cause tu jawab, cara jawab ni depan ni. Eri, adui cium masih banyak tanah sih dasar, beroma masih. Oh iru deru ema, lojen esoran, nyembuh biran nama lojen.
သို့မဟုတ်ကြားဘူးတယ်ကြားဘူးတဲ့နောက်မှာလည်းလိုချင်တာမျိုးဖြစ်တတ်တယ်လိုချင်တယ်ဆိုတာမြင်ဘူးရမယ်ကြားဘူးရမယ်အေးဒါကြောင့်အဲ့ဒီမြင်ဘူးကြားဘူးတာဒီပင်လည်းခံစားဘူးတာလို့ပြောတာဝေဒနာပစ္စယတ္တကောင်းပြီဒီလိုမြင်ဘူးကြားဘူးတာဘာကြောင့်ဖြစ်ရတာလဲလို့မေးလို့ရှိရင်ခန္ဓာပစ္စယဝေဒနာဆက်သွယ်မှုပဲအာယုံနဲ့စိတ်နဲ့ဆက်သွယ်ရတော့အဆက်သွယ်မရရင်ဒါမျိုးမဖြစ်ဘူးလေဒါမှန်တယ်မျက်စိကလည်းမမြင်ဘူးနားကလည်းစိတ်နဲ့အာယုံနဲ့ဆက်သွယ်မှုလုံးဝမရှိဘူးမျက်စိကနေပြီးတော့စိတ်နဲ့အာယုံဆက်ထားမရှိဘူးနားဘက်ကနေပြီးတော့စိတ်နဲ့အာယုံဆက်ထားမရှိဘူးလျှာဘက်ကနေနှာခေါင်းဘက်ကနေလျှာဘက်ကနေခန္ဓာကိုယ်ဘက်ကနေဆက်သွယ်တာမရှိဘူးအဆက်သွယ်ပြတ်နေတယ်ဆိုလို့ရှိရင်ဘယ်လိုမှမဖြစ်ဘူးခန္ဓာဆိုတာဆက်သွယ်မှုပဲ။ဒါမို့လို့ခန္ဓာကိုအင်္ဂလိပ်လိုပြန်လို့ contact ။ contact ဆိုတာဆက်သွယ်။စိတ်နဲ့အာယုံနဲ့ဆက်ပေးလိုက်။ဆက်ပေးလိုက်တဲ့အခါကျတော့အတွေ့အကြုံတစ်ခုရ။ဩဒီအတွေ့အကြုံဆိုတဲ့ဝေဒနာဟာ feeling ဟာဆက်သွယ်မှုပေါ်မှာအခြေခံတယ်။ဆက်သွယ်မှုရှိလို့သူဖြစ်နေရတာလို့ဆိုတာမြင်နေပေါ့။ခန္ဓာပစ္စယဝေဒနာအဲ့ဒါဖြင့်ကောင်းပြီဒီဆက်သွယ်မှုကရောဥပမာအကြောင်းရှိဘူးလားဘာဖြစ်လို့ဖြစ်လာရသလဲဆက်ပြီးတော့စဉ်းစားနေရှာလိုက်တယ်ဆက်ပြီးရှာလိုက်တဲ့အခါကျတော့ဆက်သွယ်မှုဖြစ်ရတာဟာမျက်စိနားနာလျှာကိုယ်စိတ်ဆိုတဲ့ဒီအင်္ဂါရပ်တွေကြောင့် sense organ လို့ခေါ်တယ်ဒါတွေမပါဘဲနဲ့ဘယ်လိုလုပ်ဆက်သွယ်မျက်စိမရှိဘဲနဲ့ပြင်မျက်ကအာယုံနဲ့ဆက်လို့မရဘူးမျက်စိကနေပြီးတော့မြင်စရာကိုမြင်လိုက်တယ်ဒါဆက်သွယ်တာစိတ်ကဆက်သွယ်ပြီးတာဖြစ်သွားနားကအသံကိုကြားလိုက်ရင်အဲ့ဒီအသံနဲ့စိတ်နဲ့ဆက်သွယ်မိသွားနော်နှာခေါင်းကအနံ့ကိုရလိုက်ရင်အဲ့ဒီအနံ့နဲ့စိတ်နဲ့ဆက်သွယ်မိသွားလျှာကအရသာကိုတွေးလိုက်ရင်ဟောအဲ့ဒီအရသာဆက်သွယ်သွားနော်အစာအာဟာရတစ်မျိုးကိုပဲကြည့်ကိုယ့်ခေတ်မှာမရှိဘူးတဲ့အစာအာဟာရပုံမှာစားခြင်းလိုက်တာဆိုတာမရှိဘူးစားပြီးတဲ့အခါမှာစားကျင်လိုက်တယ်ဆိုတာဖြစ်တယ်။အခုမြေမောက်ခဲမှာလည်းပဲအစာတွေအမျိုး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 တွေပေါ်နေတာလေ။မပေါ်ခင်တုန်းကဒါသိတော့မသိဘူး။ခွန်ကြီးတို့ငယ်ငယ်တုန်းကပြောမယ်ဆိုလို့ရှိရင်အခုခေတ်ကိုရီးယားအစာစာတွေပေါ်နေတယ်ခင်ချီဆိုတာကြားမှမကြားဘူး။စားကျင်စိတ်ပဲပေါ်မလဲ။ဆက်သွယ်မှုရှိပြီးမှဒီမှာပေါ်တယ်ဆိုတာအမှန်တမ်းမှထင်ရှား။အဲ့တော့ဆက်သွယ်တဲ့အပိုင်းတွေကဘာတွေနဲ့ဆက်သွယ်တာလဲဆိုတော့မျက်စိနားနာလျှာကိုယ်စိတ် sense organ 6မျိုးအဲ့ဒီ organ 6မျိုးနဲ့အာယုံနဲ့ချိတ်မိသွားပြီဆိုလို့ရှိရင်ခုနကခံစားမှုတွေတွေ့ကြုံမှုတွေလာတယ်ပေါ့ဒါကြောင့်မို့စာလို့ပြောတော့အလာယတနာပစ္စယဖတ်တော့အဲ့ဒါတွေရှိလို့ဆက်သွယ်မှုဆိုတာလာတာဟုတ်တာပဲမျက်စိမပိုင်မြင်စရာအာယုံမြင်မှမမြင်ပါဘူးမြင်စရာအာယုံနဲ့ပတ်သက်ပြီးတော့လူချင်းစရာဆိုပဲလာတော့မှာလို့အေးကောင်းပြီဒီသနာယတနာဆိုတဲ့ဆက်သွယ်မှုအဆိုတာ6ခုပြောတယ်အာယတနာဆိုတာ base ပဲ base 6ခုဆိုတာ sense organ 6မျိုးပြောတယ်ဒါစားတဲ့ဟာကိုပြောတာမဟုတ်ဘူးကိုယ်တန်တယ်မှာကိုရှိတာကိုမြင်ဖို့လို့နော်ကိုယ်ပါမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ရှိတယ်စိတ်ရှိအဲ့ဒါတွေနဲ့ဆက်သွယ်စဉ်းစားကြည့်ကိုယ့်ရဲ့လက်တွေ့ဘဝမှာဒါအဲ့ဒါလို့ဆက်သွယ်လာတယ်ဆိုတာဘာတွေကြောင့်မို့လို့ဒီ sense organ တွေရှိလာရတာလို့ဆိုတော့အဓိကကတော့ရုပ်နဲ့နာမ်ပဲကိုယ်ခန္ဓာမှာ body and mind ပေါ့စိတ်ရဲ့ခန္ဓာကိုယ်ကြီးရဲ့ဒီနှစ်ခုရှိခန္ဓာကိုယ်ကြီးရှိလို့မျက်စိတို့နားတို့နှာခေါင်းတို့လျှာတို့ကိုယ်တို့ပေါ်လာတာစိတ်ရှိသည့်အတွက်ကြောင့်မိုင်းဆိုတာပေါ်လာတာ။ဩအဲ့ဒါကြောင့်မလို့နာမရူပပစ္စယသလာယတနံအဖြေထုတ်။နာမရူပပစ္စယသလာယ။အဲ့ဒါချင်းကောင်းပြီဒီ body ကဘာကြောင့်ဖြစ်လဲ။ဘုန်းကြီးတို့တွေစဉ်းစားကြည့်ပေါ့။ဘုန်းကြီးတို့ရဲ့ဘဝပြန်ကြည့်ကိုယ့်ဘဝလေးကိုကိုယ်ပြန်ကြည့်။အမိဝမ်းထဲမှာကလနာရေကြီးဆိုတာအသေးလေးရလား။နော်ကိုကိုယ်တိုင်တော့ကလလာရည်ကြီးဘွားတော့မသိသို့တော့ကိုနဲ့အလားတူတဲ့တ attva တွေကိုကြည့်လိုက်လို့ရှိရင်ဒါပြန်ပြီးစဉ်းစားလို့ရတယ်ပေါ့နော်မိခင်ရဲ့ဝမ်းထဲမှာတရေတီတဲ့အချိန်မှာကလလာရည်ကြီးကစတယ်ဖြည်းဖြည်းနဲ့နော်
embryologic embryo ကနေပြီးတော့နောက်ပါတိအောင်ဖြစ်လာ fetus ဆိုတဲ့သရေသားလောင်းပြီးအောင်ဖြည်းဖြည်းတိုးတက်လာနောက်ဆုံးမွေးဖွားလာတဲ့အခါမှာငယ်ရွယ်တဲ့ရုပ်ပုံအသွင်လေးကနေပြီးဖြည်းဖြည်းကြီးထွားလာဒါကဒီတိုင်းလာလူသားတွေအဲ့တော့အဲ့ဒါလို့ဒီနာမရူပ body နဲ့ mind ဟာဘာဖြစ်လို့တိုးတက်ကြီးထွားလာရသလဲဥပမာနဲ့အကြောင်းရှိတယ်။ဘာကြောင့်တိုးထွက်ကြီးထွားလာလဲဆိုလို့ရှိရင်ပရိသေရိစိတ်ပဲ။အဲ့ဒါကြောင့်ဝိညာဏပစ္စယနာမရူပ။တကယ်ဖြစ်ပရိသေရိစိတ်ကလေးမျိုးစိတ်မကြဘူးဆိုလို့ရှိရင်ရုပ်တည်နံတွေကြီးထွားလာတာမဖြစ်နိုင်ဘူး။ဒါကြောင့်ဝိညာဉ်လို့ခေါ်တဲ့အစာဆုံးပရိသေရိစိတ်ကလေးကနာမရူပဖြစ်ခြင်းရဲ့အကြောင်းတရားပဲလို့ဘုရားလောင်းနဲ့ဆင်ခြင်သုံးသပ်။အော်ပြီးတဲ့အခါဒီဝိညာဉ်လေးကတော့အကြောင်းပဲဖြစ်သလားလို့ဆိုမဟုတ်ဘူးတဲ့။ဝိညာဉ်ကိုထုတ်လို့တဲ့အကြောင်းတရားကသင်္ခါရ။သင်္ခါရရဲ့အဓိပ္ပာယ်ကဘုန်းကြီးတို့တွေသင်္ခါရရဲ့အဓိပ္ပာယ်ဗမာလူမျိုးတွေကသင်္ခါရဆိုတာမမြဲဘူးလို့ဒီလိုအဓိပ္ပာယ်သွားတွက်တာနော်။ဘာဖြစ်လို့လို့ဆိုနာယေကြောင့်ကြတာတောင်သင်္ခါရလို့ကြောညာနေ။သဗ္ဗိသင်္ခါရအိဋ္ဌာကြည့်ပြီးတော့အဲ့လိုကြောင်။သင်္ခါရရဲ့အတိတ်ပဲကအဲ့ဒါမဟုတ်ဘူး။သင်္ခါရဆိုတာတန်ဆိုတာအကြောင်းတရားတွေစုပေါင်းညီညွတ်စွာနဲ့ခါရထုတ်လုပ်တာထုတ်လုပ်တဲ့အကြောင်းတရားလို့ပြော။လုတ်ထားတာဖြစ်အောင်လုတ်တဲ့အပိုင်းကိုသင်္ခါရလို့ပြောတာနော်။အကြောင်းတရားတွေကစုပေါင်းပြီးတော့ထုတ်လုပ်တယ်။ဘာလို့ထုတ်လုပ်လို့လဲ။ခုနသတိစိတ်လေးကိုသူကထုတ်လုပ်ပြီးအကြောင်းတရားတွေကထုတ်ပြီးအဲ့တော့အကြောင်းတရားဆိုတာဘာတော့လို့မေးလိုက်လို့ရှင်ကံကိုအဓိကထားပြီးကံတစ်ခုတည်းထုတ်လုပ်တာမဟုတ်ဘူးသို့တော့ကံကိုပဲဥတည်ပြီးတော့သင်္ခါရလို့ဒီလိုသုံးလိုက်တာဒီနေရာမှာเนาะအဲ့ဒီသင်္ခါရအိဋ္ဌာကသင်္ခါရနဲ့ဒီသင်္ခါရပစ္စယဝိညာဏသင်္ခါရမတူဘူးအဲ့ဒီသင်္ခါရအိဋ္ဌာသင်္ခါရဆိုတာထုတ်လုပ်ထားတဲ့ယုံ난ဓမ္မတွေကိုပြောတာဒီသင်္ခါရပစ္စယဝိညာဏကြတော့ထုတ်လုပ်တတ်တဲ့စေရနာကံတရားကိုပြောတာအဲ့ဒါကနေပြီးတော့ထုတ်လုပ်လိုက်လို့ဝိညာဏဆိုတာပေါ်လာရတယ်အကယ်၍သာသင်္ခါရကမထုတ်ဘူးဆိုရင်ဝိညာဏပေါ်เสียမှရှိဘူးဒါဖြင့်ဒီသင်္ခါရဆိုတဲ့ထုတ်လုပ်တဲ့အကြောင်းတရားကိုလည်းဘာကြောင့်ဘယ်သူကခံတီးနေတာတော့လို့လိုက်ရှာလိုက်တဲ့အခါကျတော့အဝိဇ္ဇာproblem ကို problem လို့မသိဘူးပြဿနာကိုပြဿနာမှမသိတာဟာဒါပြဿနာကြီးတစ်ခုပဲနော်ပြဿနာကိုမဖြေရှင်းနိုင်ဘူးအေးပြဿနာကို human nature လို့သွားမြင်နေတာကအဝိဇ္ဇာပဲအဲ့ဒီအဝိဇ္ဇာရှိနေတဲ့အတွက်ကြောင့်ဒီစေတနာကဘဝဆိုတဲ့ဘဝမျိုးစေ့ကိုချပေးနိုင်တာအဲ့တော့အဝိဇ္ဇာရှိလို့သင်္ခါရဖြစ်တယ်ဆိုတော့ဘုရားလောင်းနေရတရားကျင့်လို့မှဘုရားမဖြစ်ခင်ဆင်ញင်သုံးသက်တာဒီပရိစ္ဆေသမုပ္ပါဒ်။အဲပရိစ္ဆေသမုပ္ပါဒ်မှာဆိုတာရှင်းရှင်းသေချာနားလည်ကြည့်လိုက်လဲဆိုရင်သေချာစဉ်းစားကြည့်လဲဆိုရင်ပရိစ္ဆေသမုပ္ပါဒ်ဒီဘဝတစ်ခုဒီလိုဆံရဆံရအကြောင်းတရားတွေကထုတ်။ဒီတိုင်းပဲပေါ့အခုမှဒီမှာကြည့်ပေါ့ပရိစ္ဆေသမုပ္ပါဒ် ਨੇ ခွေးရတဲ့တွေအခုပံကာဖွင့်ထားတယ်ပေါ့နော်အဲ့ဒီပံကာဖွင့်တယ်ဒီပံကာဒီလိုလဲနေအောင်ဘယ်သူအကြောင်းလဲနေတာလဲဆက်တရားစင်အာမရှိတော့ဘူးဆိုလဲပါဒီလိုပဲအကြောင်းရှာတယ်ဆိုအဲ့ဒီဥပမာသစ်ပင်ကြီးတစ်ပင်ဒီသစ်ပင်ကြီးတစ်ပင်ဟာကြီးထွားပြီးတော့အကိုင်းနဲ့အခက်တွေနဲ့စီကားနေဘာဖြစ်လို့လဲလိုက်ကြည့်လိုက်လို့ရှင်ဩအမြင့်နဲ့ရေတို့ရေတို့ရှိနေလို့အဲ့ဒီအမြင့်ကိုဖြတ်လိုက်မယ်ဆိုလို့ရှိရင်ရေတို့ရေတို့ရဲ့အထောက်ကူကိုမရနိုင်တော့အမြင့်ဖြတ်လိုက်တာနဲ့တပြိုင်နက်ဒီသစ်ပင်ကြီးကညှိုးချောက်သွားအခုလိုအရွက်တွေစိမ့်ပြီးတော့အပွင့်တွေပွင့်လိုက်အသီးတွေသီးလိုက်ဆိုတော့မလာနိုင်တော့ဘူးရေသောမြင့်ကိုဖြတ်လိုက်တာနဲ့တပြိုင်နက်ဒီသစ်ပင်ကြီးကတစ်ပြေးပြေးချောက်ချောက်ချောက်ညှိုးပြီးတော့သွားမှာဟောဒါဆိုင်ရအကြောင်းပဲလေအကြောင်းရှိတယ်ဆိုတာအမြဲတမ်းထင်ရှားတယ်ပရိစ္ဆေသမုပ္ပါဒ်မှာလည်းဒီတိုင်းပဲခေါင်းကြီးတွေဘဝမှာဒီလိုရှင်သန်းနေတာဒီအကြောင်းတွေဒီအကြောင်းတွေပဲအဲ့ဒါလို့ဘုရားအလောင်းတွေကဆင်ခြင်စဉ်းစားလိုက်တဲ့အခါကျဩော်တို့အမှန်မသိတာပဲအဲ့တော့အမှန်မသိတာကြတော့ဘာကြောင့်ဖြစ်တာတော့လို့ဆိုလို့ရှိရင်တန်တရာထဲမှာအာသဝလို့ခေါ်ခဲ့ဒီအာယုန်တွေထဲမှာစိတ်တွေထဲမှာစွဲလန်းပြီးတော့စိတ်ထဲမှာအမြဲတမ်းဖြတ်ဝင်နေတဲ့သဘာဝတရားတွေပေါ့
Kamgong ayun zaiti Saitha ma phya wain bhiro nire Eri phya wain bhiro nire kilitari si nire di dwe jang Adhava tamuriya vaisa tamuriya onu tilo bhiyo No? Ava praisa to upa ma dilo ve Kateisa sura achaunta kuku swabhiyo bhiro tamo baka tolok nira Chaunta yao bhiyo Ukurai ngale achaunta kuku mibhiyo bhiro ma dua tolo ya Ditain tu ma tolo na Erago kateisa ตะซงตะคู่ตัวอาปิปี้ได้อาการจ้ะเรามาตะมุบบาระทุบลงปี้ล่ะเนาะโลกิไตปันนี้ดิมาแล้วเป็นปะบะหิระปิสีเนี่ยดิไดเมตะคู่อมีปิปี้แล้วมาทุบลงปี้เลยอ่ะตัตวะฤยะตันนังมาแล้วเป็นทุบดูเป็นตะคู่อมีปิปี้แล้วมาทุบลงปี้ล่ะเอริทุบลงปี้ได้ตะบาวะเตียริโกจี้ปี้แล้วเตียเหล่านองอ่ะเอ๊ะฉิจ้องเตียฉิจ้องเตียสรแล้วฐาริบาล่ะ ดูอุเจนน่ะจึงเตชินเสียสุดดิเสียทุกข์นี่ถ้าป้องฐาริชื่อนี่เนาะดูถ้าป้องไม่อยากรู้ตันเตียได้มาแลนี่จ๋าอ๋อมาต้องเสร็จบงก็บ่อยู่ดุตะเวยอ่ะอุบาแม้ลุบัวก็บ่อยู่ดุตะเวยอ่ะจินัสเสียก้าวพี่แล้วบัวยี้ตะคู่อย่าเปาะเสียก้าวเนี่ยลูกตามมาอาภิญชื่อนี้ดิลูเมียนจ๋ามาเนาะบัวยี้ก็ถองยี้ลูกใส่แท้มาท้าจิ ไอ้ที่ถองนี้เดิมมาณีได้ดูเนี่ยล้วยแยกชื่อน่ะสมมุติรู้ป่ะเนาะไอ้ถองเนี่ยยောက်ล่ะรู้สิโอเมนามะเตเมเปลี่ยนมวยเมโอเมนามะเตเมเปลี่ยนมวยเมถ้าป้องช่วยล่ะก็ไม่ช่วยแต่แกก็บวชถองนี้เดิมมาชื่อแต่ว่าบวชถองนี้หลุญเนี่ยในปู่ก็ถองงัดลุบผู้อย่าด้วยไม่조사ได้มุล่ะครับพี่พระเจ้าเราเนี่ยไอ้ได้ไม่조사อติ ตามมาลูกတွေก็တော့ไอ้ถองลงไม่เห็นนี่ด้วยจังเปลาะเสียยี้สู่เปลาะนี่จังทีนี้วัดดีรู้เจ็ดดีรู้ดูดิก็บาลุผู้มวยถ่าดาတော့ตะนี้ตัสสาผู้มวยแต่ว่าดิกองนี่ตั้วจิเปลาะนี่จ้ะตะคะตะคะชิ้นเนี่ยมาสุแท้ถ่าดาตอนมาตะกองตะกองใส่นี่จ้ะนี่ตอนเนี่ยกองตอนนี้เลยเนาะตรุไม่ติรู้ดิตรุไม่ติรู้ไม่ติรู้สรแล้วไอ้น่ะเนาะ ฤษณีไม่ตีหรอกไอ้ฤษณีไม่ตีตะหลูพ่อยี้โดตะรวยเยตันเตียดีบวชยี้ก็หาเปลาะเสียยี้หลุเมียนนี่ธรรมะตีหรอไม่พอถ้าผู้เปลาะอวิชชาเนาะเอ้พระเจ้าเราเนี่ยจ้ะเราถ้าผู้เลี้ยเนี่ยท้าไล่ได้ก็ชิจ้องเตียฤชื่อๆนั้นๆนี้ตีตัวเลยตีตัวพี่แล้วเอ้บวชเยดุขข์ยี้หาดีโหลจ้องผิดเนี่ยได้บ่ล่ะดีโหลจ้องผิดเนี่ยได้บวชดุขข์ยี้ก็อสงตัดผู้ด้วยโดฤดุบาลัวก็ไม่เลยสรว่าผู้เลยชื่อๆนั้นๆตีตัว ရှင်းရှင်းလင်းလင်းသိသွားတော့ပြန်ပြီးတော့စဉ်းစားလိုက်တယ်ရှင်းမှုရတဲ့ပြန်စဉ်းစားလိုက်တော့ဒီလောကကြီးဟာကိုချင်းတေချင်းဆိုတဲ့ဒီဒုက္ခကြီးရဲ့ထပ်ပေါက်ကဘာလဲဆိုတော့အနိကဆုံးအကြောင်းကိုပြောလိုက်မယ်ဆိုလို့ရှိရင်မမွေးခြင်းပဲမမွေးဘူးဆိုရင်ကိုစရာရှိအောင်လို့မရှိဘူးသိစရာလည်းမရှိတော့အဲ့ဒါမမွေးဘူးဟာအရေးကြီး ဒါဖြင့်မမွေးဘူးဆိုတာသူ့ဘာသူဖြစ်နိုင်မလားဆိုဖြစ်နိုင်ဘူးဘဝရှိနေရင်မွေးဦးမှာပဲအဲ့တော့ဘဝကိုမရှိမှမွေးခြင်းဆိုတာမရှိဘူးဒါဖြင့်ဘဝနိရောဓာသာတိနိရောဓလို့ဒီလိုမြင်တာဘဝချုပ်ငြိမ်းသွားပြီဘဝပြတ်သွားပြီဆိုရင်သာတိဆိုတာမလားတော့ဒါဖြင့်ဘဝကလည်းသူ့ဘာသူလိုလျောက်ပြတ်မှာမဟုတ်ဘူးသူရှိမှာအကြောင်းရှိနေတဲ့ရင်ဖြတ်လို့မရဘူးအကြောင်းကဘာလို့ဥပါဒနာနိရောဓဘဝ
င်္ဂလည်းပဲတဏှာရှိလို့နားနေတာတဏှာနိရောဓဥပါဒနာနိရောဓတဏှာချုပ်မှဥပါဒနာဆိုတာချုပ်ပဲအဲ့ဒီတဏှာချုပ်ဖို့ဆိုတာလဲခံစားမှုတွေချုပ်မှတဏှာဆိုတာချုပ်မယ်ဝေဒနာနိရောဓတဏှာနိရောဓဒီလိုလာမယ်ဟောအေးဝေဒနာချုပ်ဖို့ဆိုတာလဲပဲခုနကန့်တက်လုံနေတဲ့ဖတ်တာတွေချုပ်ဖို့လိုအပ်တယ်ဆက်သွဲနေသေးရင်တော့လားနေဦးမှာပဲဒါကြောင့်မို့ဆက်သွဲမှုချုပ်ငြင်းခြင်းဒီဝေဒနာချုပ်ငြင်းခြင်းပဲဒါဖတ်တာဒီရောတာဝေဒနာဒီရောတော့ဒါပြည့်ဆက်သွဲပြတ်ဖို့ရာအတွက်ကဘာတော့ဆိုရင်ဩဂန်နေရှိနေဆက်သွဲနေဦးမှာပဲသလာယရဏဒီရောတာဖတ်တာဒီရောတော့ဩဂန်နေချုပ်သွားလို့ရှင်ဆက်သွဲရာမရှိတော့ပြတ်သွားနော်တယ်လီဖုန်းပြက်နေလို့ရှင်အဲဘလိုလို့စကားပြောမှာနော်ဆက်သွဲပြတ်သွားပြီအဲ့ဒါလိုပဲနော်အဲ့ဒီသလာယရဏဟာလည်းဘယ်သူနဲ့
ရရမှာတော့ဆိုနာမရူပနိရောဓနာနေယုတ်ဒီမလာဘူးဆိုရင်ဒီအော်ဂန်ဒီမလာတော့ဘူးနာမရူပနိရောဓသလယနာနိရောဓအေးအဲ့ဒီနာယုတ်ဒီပြတ်ဖို့ဆိုတာချုပ်ငိမ့်ဖို့ဆိုတာဘာချုပ်ဖို့လို့လုံးဆိုဝိညာဏနိရောဓနာမရူပနိရောဓဘဝတစ်ခုအစားပြုတဲ့ဒီပရိသေစိတ်လေးသို့မဟုတ်စိတ်ကလေးတစ်ခုအတိစိတ်လေးချုပ်သွားပြီဆိုရင်နာယုတ်ဒီမလာတော့ဘူးအဲ့တော့ဒီအသိစိတ်လေးချုပ်ဖို့ဆိုတာအသိစိတ်ကိုဖန်တီးပေးနေတဲ့သင်္ခါရချုပ်မှသာဖြစ်တယ်။သင်္ခါရနိရောဓဝိညာဏနိရောဓ။အဲ့သင်္ခါရဆိုတဲ့ဖန်တီးနေတာလူကြောင့်ဖန်တီးနေတာတော့ဆိုဘာမှမသိတဲ့အဝိဇ္ဇာကြောင့်ဖန်တီးနေတာ။အဝိဇ္ဇာနိရောဓသင်္ခါရနိရောဓ။ဟောချုပ်ချောင်းတရားကိုလည်းပဲမြတ်စွာဘုရားဘုရားလောင်းနေတာရှင်းရှင်းလင်းလင်းသိမြင်လိုက်တယ်။ငါဘုရားအလောင်းနေရဲ့ဘဝအပေါ်မှာရှိနေတုံးတဲ့ချက်ပဲ။အဲ့ဒါဟာတကယ့်ဘဝရဲ့ပြဿနာတွေကထွက်ပေါက်ပဲလို့ဒီရောဓဆိုတာနဲ့ပတ်သက်ပြီးတော့သမုဒယဆိုတာနဲ့ပတ်သက်ပြီးတော့လေသမုဒယဆိုတာဘဝဖြစ်ကြောင်းတရားတွေကိုဆင်ញင်သုံးသပ်လို့အသိဉာဏ်တွေပေါ်လာတယ်ဘဝနိရောဓဆိုတာဆင်ញင်သုံးသပ်သည့်အတွက်ကြောင့်အသိဉာဏ်တွေပေါ်လာတယ်ဘယ်တော့မှမကြားဘူးတဲ့တရားဓုတရားမြတ်တွေရဲ့အဖြေတွေသို့မဟုတ်ဘဝပြဿနာရဲ့အဖြေတွေကိုတရားလောင်းတွေဟာသိရှိတွေ့မြင်လာကြတယ်တဲ့အဲ့ဒါဗုဒ္ဓတ္တစရိယာလုပ်ငန်းပဲဗုဒ္ဓတ္တစရိယာเนาะအတိညာနဲ့ပတ်သက်လာလို့ရှိရင်ဒီအဆင့်ရောက်မှအတိညာဟာနန်းဆုံးတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်အေးစီးပွားရေးပညာတို့လူမှုရေးပညာတို့အတ္တဝိဝါညောင်းပညာဒါလေးနဲ့ဒုက္ခလေးတွေအတော်အသင့်တက်တာပြီးတော့ဘဝတန်လျာထဲမှာရှိနေဥမှာပဲအခုလိုပြောတဲ့အဆင့်မြင့်တဲ့ပညာကြီးကိုမရမချင်းလူတွေဟာပူရင်းနာခြင်းသိခြင်းဆိုတဲ့သံတရားဝဆင်းရဲတွေသံတရားတွေကလူတွေတွေးကြုံနေရတဲ့ problem တွေကိုမဖြေရှင်းနိုင်ဘူးဓာတ်တွေကိုပိုင်ပိုင်နဲ့နဲ့သိမှသာနဲ့အကြောင်းတရားတွေကိုဖယ်ရှားမှအကျိုးတရားတွေရပ်သွားမှာမို့အကြောင်းတရားတွေကိုရှင်းရမယ်ဘုရားအလောင်းကြီးရဲ့ဘဝအပေါ်ရှုမြင်သုံးသပ်ချက်ပရိစ္ဆေသမုပ္ပါဒ်နဲ့ကြည့်ပြီးတော့ဘုရားအလောင်းကြီးကဘဝကိုရှုမြင်သုံးသပ်ခဲ့တာဖြစ်တယ်မြေဖျားလောင်းမယ်ဖြစ်ဖြစ်ဘုန်းကြီးတို့ဏိဒန္နဘက်ကတန်ရုံမှာဆိုရင်ဝိပတ္တိဖျားအလောင်းလည်းပဲဒီတိုင်းရှုမြင်သုံးသပ်ခဲ့တယ်သိခိဖျားအလောင်းဖျားခုနှစ်စုဝိပတ္တိသိခိဝိတဘူးဆိုတဲ့ဖျားသုံးစုဘာဒကဝါမှာပွင့်တဲ့ကကုတ္တန္တခေါဏကမဏကပ္ပဘောဓမဆိုတဲ့ဖျားလေးစုပေါင်းလိုက်တော့ဒီဖျားခုနှစ်စုလုံးဖျားအလောင်းတော်တွေဟာဒီတိုင်းရှုမြင်သုံးသပ်ကြပြီးတော့အဖြေကိုပြဿနာကိုဖြေရှင်းသွားကြတယ်။ဘုန်းကြီးတို့တွေလည်းအဲ့ဒီလိုလမ်းကြောင်းကနေလိုက်ပြီးတော့ဖြေရှင်းနိုင်မှသာလေဘဝပြဿနာဖြေရှင်းနိုင်မှာဖြစ်တယ်။ဆိုတာကိုကိုယ်စီကိုယ်ငါသဘောကျပြီးတော့ဘဝနိရောဓဆိုတဲ့ချုပ်ငြိမ်းရာအစီအင်းငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။